ကဲဒီနေ့တော့ကျွန်တော်အမေမြတ်ဆုံးမိကုတ်တစ်ခုဖြစ်တယ်ကျွန်တော်တို့ဒီစီပုံးတွေပေါ့နော်အခုကျွန်တော်ပုံထဲမှာကျွန်တော်ဒီဘက်ဒီဘက်ပုံထဲမှာကျွန်တော်ပြထားတဲ့ဒီစီပုံးတွေပေါ့နော်ဘယ်နေရာမှာသုံးရမလဲဆိုတာကိုကျွန်တော်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုဒီကို YouTube မှာနေ့တိုင်းတင်ပေးနေတဲ့အတွက်ကြောင့်ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်ဗီဒီယိုသိတဲ့တိုင်းချက်ချင်းသိရအောင်ဘေးနားအကောင်းဆုံးလေးကိုလည်းနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နောက်ထပ်ဗီဒီယိုကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ AKK Gaming Channel က AKK ပါကျွန်တော်ဒီနေ့တော့ကျွန်တော်အမေမြတ်ဆုံးမိကွန်ဖြစ်တဲ့ကျွန်တော်စီဖုန်းတွေပဲနေရာတုံးရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်ကဲစီပုံးတွေကျွန်တော်တို့ဘယ်နေရာကနေဘယ်လိုယူရမလဲဆိုတာကျွန်တော်ရင်ဆုံးရှင်းပြပြစေကျွန်တော်တို့အခုပြထားတဲ့ဒီမြားပြထားနေရာတဲ့ကျွန်တော်တို့ဝင်သွားလိုက်ပါကျွန်တော်တို့ဒီထဲဝင်သွားလို့ရှိရင်တော့ကျွန်တော်တို့အောက်ဆုံး box game ဆိုတဲ့နေရာသွားလိုက်ပါသူကတော့ဘာတွေရှိလဲဆိုရင်တော့တူမှာတူဒီစီပုံးကိုကျွန်တော်တို့ဘာတရက်ကိုတစ်ခါလုံးအဖင်းရင်တော့သူကသဘောရတယ်ပြီးတော့ကျွန်တော်တို့ game ကို classic match မှာကျွန်တော်တို့ဆက်ပွဲ7 minutes လောက်ကျွန်တော်တို့ short in တော့နောက်တစ်ပုံထပ်ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ classic match ကိုတပွဲပြီးတဲ့ ठी short in တော့ကျွန်တော်နောက်တစ်ပုံထပ်ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ minute 30 classic match မှာကစားလို့ရှိရင်တော့ကျွန်တော်နောက်ထပ်နှစ်ပုံပြန်ရပါမယ်သူကအဲ့လိုမျိုးနေ့တိုင်းပြနေပါတယ်ကျွန်တော်ကိုကစားပြီးတိုင်းအဲ့မှာသွားပြီးတော့ကျွန်တော်ယူပလိုက်ပါယူပြီးသွားပြီးဆိုရင်တော့ကျွန်တော်တို့ပြန်ထွက်လိုက်ပါဒီထဲကနေပြီးတော့ဒီထဲမှာ okay ဒီမှာကျွန်တော်ပြထားတဲ့ထဲမှာမြားပြထားပါတယ်အဲ့ဟာ walking dead ဆိုတဲ့ဟာနှိပ်လိုက်ပါ okay ကျွန်တော်ကတော့တုံးနေတာတော့နည်းနည်းများတော့ပြီပေါ့เนาะကျွန်တော်နေ့တိုင်းကျွန်တော်ကစားပေးတယ်သူကဘယ်လိုပြထားလဲဆိုအခုကျွန်တော်ထောက်ထားတဲ့ဟာတွေ့တယ်ဆိုင်ကေထောက်ပြထားတယ်ဟာမြားနဲ့ထောက်ပြထားတယ်ဟာမှာအဲ့မှာ point တွေရှိတယ်2 point 3 point 5 point အဲ့လိုမျိုးတွေရှိတယ်အဲ့ဒါသူကကျွန်တော်တို့ကတက္ခကစားတိုင်းကိုဘယ်နှစ် point ရောက်သွားလဲဆိုတဲ့ဟာကြီးကိုကျွန်တော်တို့ညာဘက်မှာကျွန်တော်တို့ဒီ current point ဆိုတဲ့ဟာကျွန်တော်ပြထားပါတယ်သူက10 point ဆိုရင်တော့သူကအေးပုံတပုံရတယ်တကယ်လို့ point 30ဆိုရင်တော့ကျွန်တော်နောက်တပုံထိုက်ရပါတယ်နောက်ပြီးတော့ point 60ရောက်ရင်တော့ကျွန်တော်တို့ဒီ AKM အပြူရောင်စကင်းကိုဆက်ရရပါတယ်။နောက်ထပ် point 120ရောက်ရင်တော့ကျွန်တော်တို့တွေအဲဒီဆိုင်ကယ်စကင်းတစ်ခုရပါတယ်။အဲ့ဒါကျွန်တော်တို့စဖို့ဆိုရင်တော့ကျွန်တော်တို့အခုရှိနေတဲ့အဥ္စာလေးကိုကျွန်တော်မြတ်ပြထားပါတယ်။အဲ့ဟာနှိပ်လိုက်ပြီးတော့သူဟာသူဆော့ပါလိမ့်မယ်။ Okay သူဘယ်နှပွက်ရတော့လဲ။ကျွန်တော်5ပွက်လား5ပွက်ထပ်ရပါတယ်။ကျွန်တော်မ34ပွက်ပါ။အဲ့ဆိုရင်ကျွန်တော်ဘယ်ဘက်ပါဒီ point တစ်ခုကျွန်တော်ရပါပြီ။အဲကျွန်တော်ပွဲ30ကျော်တော့ပြီပေါ့နော်သူအပွဲရတော့ထပ်ပေါင်းပေးတယ်โอเคကျွန်တော်10ပုံးကြနေတယ်ကျွန်တော်နောက်တစ်ပုံးထပ်နှိပ်တယ်โอเคဘယ်နှပွဲရလဲကျွန်တော်နောက်ထပ်3ပွဲရတယ်3ပွဲထပ်တိုးတယ်အာโอเคကျွန်တော်ပြန်ကစားပေးတယ်โอเคနောက်ထပ်3ပွဲထပ်ရတယ်ထပ်ပြီးတော့ဟိုကောင်ဖြစ်ပေးတယ်နောက်တစ်ပုံးထပ်နှိပ်တယ်ဘယ်နှပွဲထပ်ရမလဲပွဲ40ပွဲ60ဆိုရင်တော့ကျွန်တော်AKM screen ရတယ်ပေါ့နော်။ Oh minus the boy တကွာ shit တဲ့။နောက်တစ်ခါထပ်နှိပ်ပါမယ်။စီပုံးတစ်ခုဆိုတစ်ခါပဲနှိပ်ခွေရပါတယ်။ Okay ကျွန်တော်၃ပွဲထပ်ပေါင်းတယ်listen up ပွဲရတယ်။ဒီဟာတော့ car cycle advance menu မျိုးပေါ့နော်။ဒါတော့ဘာမှမထူပါဘူးကျွန်တော် cycle ပဲထားထားပါတယ်။ Okay ။နောက်ထပ် air drop air drop alright you got the first မရလည်းမရဘာမှလည်းမရကျွန်တော်မှနောက်ထပ်တောင်းပန်ထိုက်ရှိတယ်ထပ်နှိပ်လိုက်အောင်မယ်ဆိုရင်တော့ဘာဖြစ်သွားမှာလဲ minus 2တော့မအမနာခါထားနှုတ်ရနောက်တစ်ခါထပ်သွားတော့ကွာ November M72 okay new round ထပ်နှိပ်လိုက်ပါတယ်ကျွန်တော်42ပွဲထပ်ရပါပြီဒီတစ်ခါတော့သူအမှတ်အနဲ့ပြောင်းတာပါတယ်။ Okay ဆက်လိုက်ရအောင်။ဘယ်နှပွက်ထပ်ရမလဲဆိုရင်တော့2တဲ့။တက်နှစ်တပွက်ရတယ်။ Okay နောက်ထပ်ဟောကျွန်တော်မှမရှိတော့ဘူး။အဲ့လိုမျိုးကစားပေးရပါတယ်။အဲ့ဒါဆိုကျွန်တော်ဘယ်ဘက်မှာကျွန်တော်မြတ်ပြတ်ထားညာဘက်မှာကျွန်တော်မြတ်ပြတ်ထားပါတယ်ဒီဘက်မှာပါ။အဲ့ပွက်တွေကျွန်တော်များများလာလို့ရှင်သူပေးထားတဲ့ဟာတွေကိုတော့ကျွန်တော်တို့ယူလို့ရပါတယ်။အခုတော့ခုနကကျွန်တော်ပုံတပုံရပြီးသွားပါပြီ။ဒီလောက်ဆိုရင်တော့ကျွန်တော်တို့စီပုံတွေပဲနေတော့မရမလဲဆိုတာတော့အားလုံးနားလည်မယ်လို့ပြောလိုက်ပါရယ်ကျွန်တော်ရောနောက်ထပ်ဖိလိပ္ပိလိမျိုးတွေပြလို့စီချင်လဲဆိုတော့အောက်ကကွန်မန့်ထားမှာရေးပြီးတော့မ
ပေးခဲ့လို့ရပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလည်းကြည့်နေတဲ့ဆိုရင်တော့ like လုပ်ပြီးတော့ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးပုံမမစ်ပါနဲ့အောင်လို့ကျွန်တော်တို့ပြောရင်ကျွန်တော်တို့တွေနောက်ဗီဒီယိုမှာတွေ့ရတာပေါ့ဗျာအားလုံးပဲကံကောင်းတဲ့နေ့လေးဖြစ်ပါစေအားလုံးပဲ bye bye bye